ကဲတော့ကျွန်တော်ဒီနေ့ညပိုင်းလေးရတော့နောက်ဆုံးသိရတဲ့သတင်းလေးတွေကိုထုတ်ဆက်နိုင်မယ့်ကျွန်တော်အချင်းချင်းပြီးတော့ပြပြတော့ဖို့ရှိပါတယ်။နောက်မှလည်းကျွန်တော်ဗီဒီယိုဖိုင်လေးတွေပါဝသေးတယ်။အဲ့တော့မနေ့ညတင်တဲ့ဗီဒီယိုဖိုင်ထဲမှာကျွန်တော်ထည့်ပြီးတော့ပြောသွားပါတယ်။အကြမ်းဖက်ဆစ်ရှုံးကုန်စီဘက်ကဒီကောင်တွေရဲ့မအောင်မြင်တဲ့ကျွန်တော်မစ်ရှင်တစ်ခုပြီးသွားတဲ့အတွက်မှာအမှန်တကယ်ဒီကောင်တွေပလန်ကဒီကျွန်တော်ရွှေချင်းဆရာတော်ကြီးကိုရွှေချင်းရှိနေဒီကောင်တွေဘက်ကလုံးချံပြီးတော့တွန်လိုင်းညီကိုနဲ့ PDF ညီကိုတွေပေါ့။ဟိုပြည်သူတွေကျွန်တော်တို့အထွေလွဲမအောင်ဒီကောင်တွေဘက်ကအပိုင်ကိုတွက်ပြီးတော့လုံးတဲ့ကိစ္စမှာကံကောင်းထောက်မှဆိုရတယ်ပြကျွန်တော်ကံကောင်းရဲ့ဆရာတော်ဖျားကြီးဟာအသက်ရှင်ကြရင်ပြီးတော့ဒီမှာတရားကိုဖော်ထုတ်တဲ့အတွက်ကြောင့်ဒီကောင်တွေရဲ့အလိညာတဲ့အကုန်လုံးကိုပေါ်ပြီးတော့ဒီကောင်တွေရဲ့မစ်ရှင်ကပျက်စီးသွားတယ်အဲ့တော့ဒီကောင်တွေဘက်ကနောက်ထပ် PDF များအားလူချမ်းမင်းသားအဖြစ်ပုံဖော်ရန်ထေကြီးဝါကြီးဆရာတော်တပါးပါအားလုံးချံတက်ဖြတ်သည့်လုံးချံဇာလန်တကူရိုက်ရန်လိုအပ်လာပါသည်ဆိုမနေ့ညကျွန်တော်ဖော်ပြပြီးသွားပါပြီနိုင်ငံရေးကျွန်တော်သုံးသက်တဲ့လူတွေရောသတင်းထဏာကိုဒီကိစ္စကိုဖော်ပြထားပါတယ်အဲ့တော့ကျွန်တော်ထင်တဲ့အတိုင်းပဲဒီနေ့ညနေဆိုရင်ကျွန်တော်ဘလောက်ထိမရိုင်းလဲဆိုရင်နောက်ကဗီဒီယိုဖိုင်ထဲမှာကျွန်တော်ထည့်ပြီးတော့မပြောလိုက်ရလို့ပေါ့နော်။မြင်းညံမျိုးနယ်မှာကျွန်တော်စကားမှကျွေးရကျောင်းဆရာတော်ကိုစစ်တပ်ကပြစ်ခတ်တဲ့ပြင်ပြန်လုံတော့မူသွားပြီးတော့အကြမ်းဖက်ကျွန်တော်ဘောမှလော်ဘီအောက်တန်းစားတွေက PDF များပြစ်ခတ်ပါသည်ဆိုပြီးတော့ထပ်မံကျွန်တော်လိမ့်လည်ပြန်ပါတယ်။ခေတ်သစ်မီဒီယာဖော်ပြထားတာကိုကျွန်တော်မနေ့ကကျွန်တော် YouTube မှာကျွန်တော်တင်ပြထားပါတယ်။အဲ့တော့ဒီတစ်ခါဒီကောင်းလေးဘလောက်ထိနေလို့မရလဲဆိုရင်ရွာမှာရှိတဲ့ကျွန်တော်လူနာကအရေးကြီးသောကြောင့်ဖုံးဖုံးကသူကိုယ်တိုင်လိုက်ပူတာတဲ့မြင်းညံမျိုးအထွက်ကလေးမှတွေအပြစ်ခံလိုက်ရတယ်။ကားမှာလည်းကျွန်တော်လူမှုကွန်ရက်အသင်းတစိမ့်လဲပါပါတယ်ဆရာတော်ကိုယ်တိုင်ရှေ့ကမ်းမှာထိုင်ပြီးတော့လိုက်ပို့တာပါအချိန်ကလည်းည9နာရီခွဲလောက်ပဲရှိပါသေးတယ်ဖုံဖုံကရွာမှာအရေးကြီးလူနာရှိရင်တကားရီအန်ရီဖြစ်မှာဆိုလို့သူကိုယ်တိုင်အမြင်လိုက်ပို့ပေးရရှိပါတယ်အခုတော့စစ်တပ်ကပြစ်ခတ်လို့ဆရာတော်ပြန်လုံတော်မူသွားပါပြီဆိုပြီးတော့ဒေသခံတွေကကျွန်တော်ရှင်းပြထားပါတယ်အဲ့တော့ဒီကိစ္စမှာကျွန်တော်တို့အကြမ်းဖက်စစ်ခွေးတွေကလည်းပစ္စည်းတွေကိုခိုင်းစေပြီးဒီကိစ္စကျွန်တော် PDF ညီကိုတို့ထပ်ပြီးတော့ပုံမှန်ရဲ့ချင်းတဲ့အနေနဲ့ဆရာတော်ကိုယ်တိုင်မောင်းလာတော့ဒီကောင်းလေးကိုယ်တိုင်မှန်ရှိမှလည်းမြင်နေရတယ်ပြီးတော့ကျွန်တော်တို့ကားမှာလည်းလူမှုကွန်ရက်အတင်းစိတ်ပါပါတယ်အဲ့တော့ကျွန်တော်တို့မင်းရဲ့ညားတွေကပြောတယ်ဒီကောင်းလေးဘက်ကထပ်မှန်ပြီးတော့သူတို့ရဲ့မစ်ရှင်ချာရှုံးသွားတဲ့အတွက်ကြောင့်နောက်ထပ်ကျွန်တော်တို့ထေကြီးဝါကြီးဆရာတော်တပါးပါကိုလည်းထပ်မှန်ပြီးတော့ကျွန်တော်လုံးချံဇလန်းနေရှိပါတယ်အဲ့တော့ဒါလေးကတော့တော်တော်လေးကိုကျွန်တော်စိတ်မကောင်းဖြစ်ခဲ့ပါတယ်အဲ့တော့အကြမ်းဖက်စစ်ခွေးတွေကဘလောက်ကြီးထပ်ပြီးတော့ရုံးပါလဲဆိုရင်အင်းတော့ကျွန်တော်တို့နန္တာရွာဖုံးကြီးချောင်းကိုစစ်တပ်ကလင်းပြေးဘုံကျင်းမှုမှာတန်ခါတပားပါဝင်ပြည်သူ14ဦးတိတ်ဆုံးပြီးတော့10ဦးကျော်ကျွန်တော်ဒဏ်ရပါတယ်။ညောင်ကလင်းနဲ့လာပြီးတော့ပြစ်သွားတာလေ10ဦးကျော်ဒဏ်ရတယ်။တယောက်ကတော့လက်ပြတ်သွားတယ်။တစ်ချိန်တည်းပဲပြစ်သွားတာပါ။အင်းတော်ကလည်းနက်နက်ချင်းနဲ့ပြစ်နေရလဲရှိတယ်။အခုလည်းတိုက်ပွဲတွေကဖြစ်နေတော့မှာပဲ။တိုက်ပွဲဖြစ်တော့လူတွေကနန္တာအောင်ချင်းကျွန်တော်တို့ဖုံးကြီးချောင်းမှာသွားပြီးတော့ရှောင်နေတာတဲ့။အောင်ကုန်းနန္တာကျွန်တော်ရွာတစ်ကုန်းဘက်ကလည်းနက်နက်ချင်းနဲ့ပြစ်နေရလဲရှိပါတယ်။ဘာတွေထိခိုက်ပျက်စီးလဲတော့မသိသေးပါဘူးဆိုပြီးတော့ဒေသခံပြည်သူတွေကရန်ကုန်ခေတ်တည်တဲ့နေရာကိုပြပြထားပါတယ်အဲ့တော့ပြီးရင်တော့ဟိုဘက်ရက်ကအောက်တန်းစားဘောမတွေလာအောင်မယ်တိုက်ပွဲဖြစ်ပွားနေတဲ့အချိန်မှာဖုံးကြီးချောင်းတွေပါလေလျှောက်ဝံမဟုတ်ဘူးဆိုတော့ဒီကောင်ကြီးရဲ့မယမ်းယုံမှမှုတွေကျွန်တော်ပြောရင်တော့ကိုယ်မှမဟုတ်တော့ဘူးအဲ့တော့ဒုတိယကျွန်တော်တို့သတင်းကောင်တစ်ပုဒ်ကတော့ခေတ်တည်မီဒီယာကိုကျွန်တော်အကုန်လုံးကျွန်တော်ဘက်ကမီဒီယာတွေကစဝေးစားကိုကျွန်တော်ဖော်ပြထားပါတယ်အဲ့ဒါဘာလဲဆိုတော့ရခိုင်ပြည်နယ်ဘက်ကစစ်ကွန်စီရဲ့အနောက်ပိုင်းတိုင်းစစ်တပ်လာချုပ်တွေအရေးပါတဲ့တောင်ဝင်းတောင်ပြူဝါကုန်းကိုဒီကနေ့ဇွန်လ23ရက်နေ့မနေ့2နာရီခန့်မှာအာရခတ်တတော် A နဲ့မဟာမိတ်ပူပေါင်းတပ်ဖွဲ့တွေကတိမ့်ပတ်ရရှိခဲ့တယ်ဆိုပြီးတော့ကျွန်တော် BBC ကဖော်ပြထားပါတယ်ကျွန်တော်တစ်ဆက်တည်းမှာပဲအခုညာပိုင်းတက်လာတဲ့နောက်ဆုံးသတင်းကောင်တစ်ပုဒ်ဆိုရင်တော့တန်တွဲမြို့နဲ့ကျွန်တော်တို့ငပလီမြို့မစင်းကျွန်တော်တို့လိန်စိတ်ကိုရခိုင်တက်တော်ကကျွန်တော်အပိသက်တိမ့်ပတ်လိုက်ပါပြီဆိုပြီးတော့ Positive Delivery Channel ကတော့ဖော်ပြထားပါတယ်ရခိုင်ပြည်နယ်ကျွန်တော်တန်တွဲမြို့နဲ့ငပလီမြို့မစင်းကျွန်တော်တို့လိန်စိတ်ကိုအာရခတ်တတော်ကကျွန်တော်ဇွန်လ23ရက်နေ့ဒီကနေ့ညနေပိုင်းမှာအပိသက်တိမ့်ပတ်လိုက်ဖြစ်ကြောင်းသိရှိရပါဆိုတော့ဒါတွေကတော့ရခိုင်တက်တော်အေးရဲ့နောက်ဆုံးသိရတဲ့ကျွန်တော်သတင်းပါပဲအဲ့တော့ကျွန်တော်နောက်မှာစပီကောင်လေးကျွန်တော်လုံပေးချင်တာကိုကျွန်တော်ရေးတက်ကစီရီယံဝင်လာတဲ့ကျွန်တော်ညီလေးတယောက်ပါပဲသူစီရီယံဝင်လာတော့ကျွန်တော်ကြာပါပြီလောလောဆယ်မှာသူ့ဘက်ကလည်းကျွန်တော်ရက်တိဖို့အတွက်ကိုဝင်ငွေလေးတခုရှိအောင်ဆိုပြီးတော့ YouTube Channel လေးတခုဖွင့်ထားပါတယ်အဲ့တော့သူ့ရဲ့ YouTube Channel ကိုကျွန်တော်ဘေးနားမှာချပေးထားတယ်ကျွန်တော်ရဲ့ဗီဒီယိုပိုင်းအောက်မှာလည်းကျွန်တော်လင်းလေးချပေးထားမှာအဲ့တော့တနေ့တော့ကျွန်တော်တို့ဒီစီရီယံဝင်လာတဲ့ဒီကျွန်တော်ရေးတက်ကညီလေးရဲ့သူ့ရဲ့ YouTube Channel ကိုလည်းတွားရောက်ပြီးတော့ Subscribe လေးလုပ်ပေးပါအောင်လို့ပြောချင်တယ်ဘာလို့ဆိုတော့ကျွန်တော်ခုနောက်ပိုင်းဆိုစီရီယံဝင်လာတဲ့မိသားစုတွေကလည်း Energy ဆွေးရတယ်ကျွန်တော်နိုင်တဲ့လောက်လေးထောက်ပံ့ပါတယ်ဒါပေမဲ့လည်းသူတို့ရဲ့မိသားစုရည်ရည်အတွက်ကိုသူတို့ကလည်းတစ်ဖက်တစ်လမ်းနေဝင်ငွေလေးတွေရှာနေတဲ့အတွက်ကျွန်တော်အကူအညီကြောင်းထားတဲ့အတွက်ကြောင့်ကျွန်တော်ဘေးနားမှာဒင်ညီလေးရဲ့ YouTube Channel ကိုကျွန်တော်ခြာပေးထားတယ်သူလည်းကျွန်တော်တော်လိုင်းရင်းနဲ့ပတ်သက်တဲ့ဗီဒီယိုဖိုင်လေးကိုစပြီးတော့တင်ရဲဆိုတော့ကစီရီယံဝင်လာတဲ့ညီလေးတယောက်ဖြစ်တဲ့အတွက်ကြောင့်ကျွန်တော်ဘက်ကအကူအညီပြီးတော့ Speak out လုပ်ပေးတာပေါ့နော်အဲ့တော့ကျွန်တော်မောင်မားတွေတွားရောက်ပြီးတော့subscribe လေးလုပ်ပေးပါအောင်လို့ပြောလို့ကျွန်တော်နောက်မှာအောက်တန်းစားဘောမှပြောင်းရမင်းအောင်လိုင်းကိုဘလို့တွေတဲဆော်လာဆိုကျွန်တော်စပြီးတော့နားထောင်ကြည့်လိုက်ရအောင်ဗျာ။မာဒီကဟိုသာသနာပြုမင်းကြီးဖြစ်တဲ့ဦးမင်းအောင်လိုင်းကြတော့ကျော်တီတဲဆော်တော့မယ်ကျော်တီပျော်တဲဆိုတဲ့ခါကြတော့ဘယ်သူကမှဥပဒေကိုမလိုက်နိုင်ချင်။အားရပါလေကွာဆိုတဲ့ပုံစံမျိုးလေးဖြစ်။မှန်တကယ်ကဟိုတကယ်ကမ္ဘာနိုင်ငံကြီးတွေအကောင်လုံးကပြက်ပြက်သားသားဆောင်ရတဲ့ဥပဒေနဲ့ပတ်သက်ပြီးတော့နော်နည်းနည်းမှလက်မတော်ဘူး။ဟာသူ့မှာတော့တခါလေဟာရပါတယ်တုံ့ပြပြုံပြနေတယ်။မှန်တကယ်မြန်မာနိုင်ငံအခုလိုမျိုးကြာရှုံးမှုတွေအခုလိုမျိုး
အဲဒါမျိုးတွေဖြစ်ရနေတာသူ့ရဲ့အတုံးမကြသူ့ရဲ့ညံဖြင်းမှုကြောင့်ပြောင်းရင်းတဲဆောင်မင်းအွန်လိုင်းနဲ့ပတ်သက်ရင်ပြောင်းဝေမှန်မယ်ဆိုသူ့ရဲ့ညံဖြင်းမှုကြောင့်ဘာကြောင့်လဲဆိုလို့ရှိရင်အာဂတိပေါ့အာဂတိဆိုတာစန္ဒဂတိဒေါသဂတိမောဟဂတိဘယဂတိဒီဂတိမှာဒီအာဂတိမှုတွေမှာဦးမင်းအွန်လိုင်းဟာဆိုလို့ရှိရင်ဘယဂတိနဲ့သွားညှိတယ်ဆိုလို့ရှိရင်စန္ဒဂတိပေါ့အကုန်လုံးနဲ့ညှိတယ်ဖြစ်သဖြင့်မလားအပ်တော့အရာတို့လာခြင်းတဲ့ဒီအာဂတိကစန္ဒဂတိကြီးတာနော်ကျန်တဲ့ငွေကြီးဆိုင်ရာအာဂရီကိုကင်းမကင်းဆိုတာခင်ဗျားတို့ကိုစဉ်းစားဒါပေမဲ့ဒီဂရိမာမှာသူမကင်းလို့ရှိရင်တော့ငွေကြီးဂရိမာခင်ဗျားတို့ပြောနေတော့နော်မစဉ်းစားနဲ့ဘာကြောင့်လဲဆိုတော့အဲတာတီရီကွင်းလိုမျိုးရရင်ရပါတယ်ပြောရင်ပြောရပါတယ်ဆိုတဲ့ပုံစံမျိုး तू နောက်ထပ် तू အင်တာဗျူးနေမှာကျွန်တော်သွားကြည့်ပါသေးတယ်ဒါခါလဲဟိုကိုဗစ်နဲ့ပတ်သက်ပြီးအင်တာဗျူးဟာဒီအချိန်မှာဒါမျိုးဥပဒေကြီးကိုကြည့်လို့မရဘူးလေဥပဒေကြီးနဲ့ကြည့်လို့မရဘူးလေဥပဒေကိုခဏဒီလိုအာအဲ့မှာကြည့်လိုက်တဲ့ဟာသွားပြန်ပြီဒီပုံကဒီမှာလဲစာမှုပဲထပ်ကြအာဂရီအာဂရီကဘောင်းလုံးသူ့မှာပြည့်သွားသူ့ကိုယ်လည်းအာဂရီလိုက်စားလိုက်တာအဲ့တော့ခေါင်းမလုံတဲ့အတွက်ကြောင့်မလို့အကုန်လုံးပြုတ်စပြင်းအောင်လေဖြစ်ကုန်တာအဓိကကတော့ဦးမင်းအွန်လိုင်းရဲ့ဒီအာဂရီလိုက်စားမှုစန္ဒဂရီလိုက်စားမှုပေါ့ဗျာနော်ဒီအာဂရီကြောင့်ပါမြန်မာနိုင်ငံအခုလိုမျိုးပျက်စီးတာအာတခါလေသူ့ကလေးကြမှာပဲအဲငါသားလေးမို့လှုပ်ပေးလိုက်ပါငါသမီးမို့လှုပ်ပေးလိုက်ပါငါသမီးမို့လို့ဘယ်မှာမှအာဂရီမကင်းဘူးစစ်မှုထမ်းဥပဒေဆိုလို့ရှိရင်သူသမီးတွေပါအကုန်လုံးမဲနိုင်မှာလေဟုတ်တယ်သူသားသမီးတွေအကုန်လုံးမဲနိုင်မှာမမအာဂရီရမကင်းမြန်အာဂရီပေါင်းများစွာပြည့်နေတဲ့ပုံကိုဖြစ်အဲ့ဒါဘယ်သူအသုံးမကျတာမြန်မာနိုင်ငံပျက်စီးတာဘယ်သူကြောက်မှာမလဲဒါဦးမင်းအောင်လာကြောက်ဟုတ်တယ်အဲ့တော့အုတ်ချုပ်သူလူတန်းသားခေါင်းဆောင်ဦးမင်းအောင်လာကိုယ်တိုင်ဒီအာဂရီတရားကြီးပြည့်နေပြောကြတယ်နော်အဲ့တော့ပြောင်းကြီးရတော့ကျွန်တော်စင်ကာပူကပြန်လာတဲ့အမြင်မှန်နေရပြီတော့ကျွန်တော်မရောက်နိုင်ဘူး special ကိုကျွန်တော် daily ဆုံးနေပါတယ်အဲ့တော့ကျွန်တော်နောက်မှလည်းမကြည့်ချင်တဲ့မျက်ခွက်တွေကိုကျွန်တော်ကတော့ပြန်ပြီးတော့ကြည့်ရမယ်ဆိုတော့ဒီ outer sa မားတွေကျွန်တော်မေးသွားလို့မရပါဘူးအဲ့တော့ကျွန်တော်က10 minutes လောက်ရှိပါတယ်ပြည်သူတွေကကျွန်တော်တို့တိုင်းပြည်ကဒီကျွန်တော်တို့ကိုနိုင်ငံပြောဆိုပဲခေတ်သက်ကကိုနိုင်ငံပြောဆိုပဲတိုင်းပြည်ကဘက်ပေါင်းဆိုတာနေကျွန်တော်တို့စင်မီတောင်းနေပြီးတော့ပြည်သူတွေကခါစီခံနေရပြီးတော့ဖြူကားဖြားကကြားနေတဲ့အချိန်မှာဘောယူလနဲ့မာတာအာမရလို့တချင်းနဲ့ပါဆိုပြီးတော့ဘောမထားတယ်ကျွန်တော်နောက်မှာရေပေါ်စင်ကျွန်တော်အမှုပညာရှင်ဖက်ခွက်စာအောက်တန်းစာညီမနေရာကိုပြီးတော့ကျွန်တော်ဆက်ပြီးတော့ကြည့်လိုက်ရအောင်ဗျာဟိုမကြီးနော်တိုင်းပြည်ကကွင်းဖြစ်နေတာအဲ့လိုပါဘောအဲ့လိုမျိုးမာတာတိရမဟုတ်ပါမနော်ညီမနေရာတော့အဲ့တော့ဒီနောက်ဆုံးကအောက်တန်းစားမှဘယ်လိုလဲတော့မသိဘူးအဲ့တော့ရှေ့ကအောက်တန်းစားကျွန်တော်ရေပေါ်စီဖတ်ခွက်စားကျွန်တော်ဘောမနေရာတော့သိရတဲ့အတိုင်းပဲဆိုတော့ဒီဘောမလေးမျက်ခွက်ကိုကျွန်တော်အချိန်မချစ်ချင်လို့ကျွန်တော်စက္ကန့်ပတ်သောက်လို့ပဲလုံထားတာပါ။အဲ့တော့ပြောချင်တာကကျွန်တော်ဒီဘုတ်ပြီးသွားရင်လည်းဒီလိုမျိုးအောက်တန်းစားဘောမလေးမေသွားလို့မရဘူးဆိုတော့သိချင်လို့ကျွန်တော်ချပြတာပါတော့သူတို့မျက်ခွက်တွေချစ်ချင်လို့တော့မထင်ပါနဲ့။နောက်မှဒီကျွန်တော်တို့ဘကုမဆရာတော်ကြီးပြန်လုံလုံကိုလည်းကိစ္စနဲ့ပတ်သက်ပြီးတော့အချမ်းပဲဆီရှုံးကောင်စီကဘလိုတွေရွေးချင်းရှိနေကျွန်တော်တတ်ဖြတ်လဲဆိုတော့ဆရာတော်မင်ကြားထားပါတယ်ကျွန်တော်ဆက်ပြီးတော့နားထောင်ကြည့်လိုက်ရအောင်ဗျာ။အဲ့တော့ဒီနေ့ပေါ့နော်ဝင်းနေမိတာရုံဆရာတော်စစ်တပ်ကနေပြီးတော့တနည်းပြောရင်တော့လုတ်ကြံတပ်ဖြတ်ထားလို့အဆက်စနိတ်လုတ်တာလို့ဘုန်းကြီးကပြောချက်ပါတယ်။ဘာကြောင့်လဲဆိုလို့ရှိရင်တော့တီတူဆရာတော်ပြောကြားတဲ့ပုံမှာကန်နိုင်ကမှဘုန်းကြီးကပြောချက်တာကဝင်းနေမိတာဆရာတော်ကိုတော့စစ်တပ်ကစနစ်တကျနဲ့လုတ်ကြံတာမတော်တဆလမ်းမှာဖောကားနဲ့တွေးလို့နော်အဲ့တော့တနည်းပြောတော့တော်လန်ကြီးကလေးတွေအောင်မင်းလို့ပြစ်တာမျိုးအဲ့လိုမျိုးမဟုတ်ဘဲနဲ့စနစ်တရလုတ်ချန်တာပါလို့ခွင့်ပြောချင်ပါတယ်။ဘာကြောင့်ဒီလိုပြောရတဲ့အကြောင်းရှိတာလဲဆိုလို့ရှိရင်တိုင်းပြည်အာဏာကိုမဟာလဟာဒီလိုလူလူရွေးချယ်လိုက်တဲ့ပုံကိုယ်တွေကိုဖမ်းဆီးထောင်ချမတရားလုပ်လိုက်တဲ့အခါမှာတိုင်းသူပြည်သားတွေကလည်းအားလုံးငြင်းငြမ်းစွာစုဝေးပြီးတော့စီတန်းဆန္ဒပြခဲ့ကြ။လက်လည်းဆန္ဒပြခဲ့ကြ။ဆိုတော့အဲ့လိုအချိန်မှာမန္တလေးမစိုးရင်ကလည်းနှစ်လပိုင်း9ရက်နေ့မှာဒီအာဏာသိမ်းမှုကိုလုံးဝလက်မခံပါဘူးဆိုပြီးတော့မန္တလေးကနေပြီးတော့ဆရာတော်တန်ခါတော်များကလည်းလက်မခံတဲ့အကြောင်းတော်ပြောခဲ့ကြတယ်။အဲလိုပဲဘကုံးမျိုးကဒီဝင်းနေမိတာကိုဆရာတော်တော့ထိတ်ဆုံးကနေဦးစီးပြီးတော့မှကျောင်းပေါင်း10ကျောင်းလောက်ဒီအာနာသိန်းတာဒီတိုင်းသူပြည်သားတွေမကောင်းဘူး။ဒါမလုပ်တဲ့အလုပ်ပဲဆိုပြီးတော့ဆရာတော်ကိုယ်တိုင်ဥဆောင်ပြီးတော့လက်မှတ်ထိုးပြီးတော့ထုတ်ပြန်ခဲ့တယ်။ဒါကိုလည်းအာနာရှင်တွေကမချိုက်ပါဘူး။အညိုတေးထားခဲ့ပါတယ်။နောက်တစ်ချက်ကဝင်းနေမိတာကိုဆရာတော်ဒီသူပြောခဲ့တဲ့စကားတစ်လုံးရှိတယ်။ဒကာရမတွေနဲ့သူတပည့်နဲ့ပြောတဲ့အခါမှာဘုန်းကြီးတဲ့ဒီလိုတိုင်းပြည်ကိုဒီလိုကြီးဖြစ်နေတာကိုဘုန်းကြီးစိတ်မချမ်းသာဘူးတိုင်းသူပြည်သားတွေမိလောင်ပြချနေတာမျိုးတိုင်းသူပြည်သားတွေစီးပွားရေးလုံခြုံရေးခက်ခဲတွေ့တာမျို
့သူစိတ်မချမ်းသာဘူးသူရင်ထဲမှာတော်တော်ကိုဘူးလောင်းတယ်တော်တော်နေရထိုင်ရခက်တယ်တဲ့အဲ့တော့စိတ်မကောင်းတဲ့ခါကျဘုန်းကြီးဘာလုပ်လဲဆိုတော့တိုင်းသူပြည်သားဒီလိုဖြစ်နေတဲ့ခါမှာစိတ်မကောင်းလုံးလို့စိတ်ပူလို့ဘုန်းကြီးဟာနော်ကျမ်းစာတွေဗုဒ္ဓပြောပြတဲ့ဓမ္မကျမ်းစာတွေအများအားဖတ်ပြီးတော့ဘုန်းကြီးစိတ်ကိုဖြေရပါတယ်တဲ့ဘုန်းကြီးယနေ့ဒီလဲစာဝါ၄ဝါချပါတယ်အသက်80ကျော်ပြီအစာချရင်းနဲ့ဘုန်းကြီးစိတ်ကိုတိုင်းသူပြည်သားတွေအကျိုးသာသနာအကျိုးလုပ်ရင်းနဲ့ဘုန်းကြီးစိတ်ဖြေရပါတယ်တနည်းပြောရင်တော့တိလကုံလဲလုံးဝကိုပြည့်စုံတဲ့နော်ဒါမှကောင်းမှုကမှာအချက်တရားကြောက်ပြားနဲ့ပြည့်စုံတဲ့ဆရာကောင်းတပါးကောင်းတနည်းပြောရင်တော့ယနေ့ဥညာနေတရာတို့ကိုယ်တိုင်တော့ဥဂရဖြစ်နေတဲ့ချွေချင်းဂိုင်းရဲ့မိဂါယဖွဲ့စည်းမှာတကယ့်ကိုပါဝင်တဲ့သူတွေအကြီးကြီးတွေနောက်တစ်ချက်ကတော့ဓမ္မနာလို့ခေါ်တဲ့တန်ခါနာကမှာလည်းတကယ့်ဖွဲ့ဝင်အဖွဲ့ဝင်အောင်ဖြစ်ခဲ့မှုတဲ့တိတ်ခါတပါးလေးရှိတဲ့ဆရာတော်တပါးစာသင်သားတွေအတွက်ကိုတိုင်းပြည်အတွက်ကိုတိုင်းပြည်ပေါ်မှာလည်းမေတ္တာထားသလိုစာသင်သားတန်ခါတွေအတွက်လည်းစာပေဘက်ကတော့စာပေပရိယတ်ဒီဘက်ကနေလုံးဝကိုကျေးဇူးများတဲ့ဆရာတော်ပါဒါကြောင့်မို့လို့ဗုဒ္ဓသာသနာအရဓမ္မတွေကိုလွတ်မြောက်အောင်အတ္တကင်းစိတ်အောင်မတရားမှုတွေကိုဖယ်ဖျောက်ပြီးတော့ကျင့်သုံးဖို့အတွက်သူစာပေမရှိလို့ဦးဇင်းတို့လုံးလုံးမရပါဘူးသင်ကြားရဟောကြားတဲ့ဘုန်းကြီးကသူလူချင်းတော်ပြောမယ်ဆိုလို့ရှိလို့ရှိရင်တမျိုးမျိုးတွေဖြစ်နိုင်ပါတယ်တရားကုံနဲ့မကိုက်တာဒါကြောင့်မို့တရားကောင်မှတ်ကြောက်တိုက်လို့ရတဲ့ဓမ္မတွေကိုမပြောပြရအောင်ထိမ့်သိမ့်နေတဲ့ဆရာတော်တစ်ပါးဖြစ်လို့နော်ဗုဒ္ဓသာသနာအတွက်လည်းတန်ဖိုးတွေများစွာဆုံးချုံရတယ်လို့တိုင်းပြည်ပေါ်မှာလည်းဒီလူမတရားအာဏာလုတာကိုလက်မခံတဲ့ဓမ္မကိုအလိုရှိတဲ့တရားမြတ်မှုကိုအလိုရှိတဲ့အမှန်တရားကိုမြန်လို့တဲ့ဆရာတော်ဆိုတာဟာလုံးဝထင်ရှားပါတယ်။ဒါကြောင့်မို့လို့လက်မထိုးပြီးထုတ်ပြန်ခဲ့တဲ့ဆယ်ရက်နေရနောက်တစ်ချက်ဒီလူအာဏာလုတာတိုင်းပြည်ပေါ်မှာမိချိုတက်ပြနေတော့မနှစ်သက်ဘူးလို့တကယ်ကိုပြောခဲ့တယ်။ဒီဖိုင်ကလစ်တွေ video ဖိုင်ကလစ်တွေစကားတွေကိုအာနာရှင်ရဲ့မိစာစစ်တပ်ရဲ့မိစာထောက်လိုင်းတွေရပြီးတော့ဒါကိုတင်ပြပြီးတော့မှဒီလိုအချိန်မှာအခုတိုင်းပြည်မှာကဘာဖြစ်လို့ရခိုင်မှာလည်းအေးရအပြီးတိုက်တော့နော်တပွဲချုံချုံတော့တင်ပြီးသွားပြီအဲ့တော့မဘောမဘောကရှင်မှာလည်းတအီးနဲ့ပြူဆင်းနေပြီမိစာတပ်ဟာချမ်းမြောက်မှာလည်းတင်းတင်းတာတင်ထားပြီးပြီအဲ့တော့ယနေ့နော်ကရင်မှာတော့လကောင်းကရင်ဒီမှာတော့လကောင်းရှင်းကတော့လကောင်းအဲ့တော့မြန်မာပြည်အနှံ့တော့လကောင်းဒီလိုမျိုးဆက်ကျင်တွန်းလှန်နေတဲ့ဒီမိစာတပ်ကဘာလို့ဘာသာမင်းလူမျိုးကြီးတွေတံပိုးမရှိလို့ပဲဒီမိစာတပ်ဒီဗုဒ္ဓဘာသာလို့ပြောတယ်ရောင်ပြအားဖြင့် GDP ကိုဖျားရည်တိမ်မယ်လဲဒါသူ့ငွေနဲ့မဟုတ်ဘူးတိုင်းပြည်ဘန္တာနဲ့သူထင်တာလို့တာဆိုတာတိုင်းသူပြည်သားတွေတည်ပြီးသားဖြစ်ပါတယ်အဲ့တော့ကောင်းပြီဆိုင်လို့တိုင်းပြည်ပေါ်မှာမတရားလုပ်တဲ့ပုဂ္ဂိုလ်ဟာတိုင်းသူဗုဒ္ဓဘာသာကိုအယောင်ပြဖျားတယ်ကြောက်စောက်ပြပြီးမဲ့ဗုဒ္ဓဘာသာကိုကြီးညိုလို့လားဆိုတော့မဟုတ်ဘူးသူဘာသာဝင်တွေကိုစီယုံသိမ်းသွင်းဖို့အတွက်သူလှုပ်ဆောင်ချက်ပြတယ်ခရစ်ယာန်ဘာသာအစ္စလာမ်ဘာသာဟိန္ဒူဘာသာတွေကိုစီယုံသိမ်းဖို့အတွက်ဘာသာပေါင်းစုံကိုတွေ့တိဆက်ဆံတာတွေလုပ်ခဲ့ဒါပါလဲဆိုရင်နောက်လိုက်ဘာသာဝင်တွေကိုအသုံးချဖို့အတူတူသာသနာတွေကိုကြီးညိုပါလေဆိုတဲ့လူမျိုးလို့လှုပ်ချင်လို့တကယ်တမ်းကျတော့မင်းအောင်လိုက်နဲ့လက်ပါစီတွေရဲ့ဘာသာတရားတွေအာနာငွေနော်နေရတာလည်းဒီကောင်ကြီးရဲ့ပိုးဝေရအထွတ်ထိပ်ဘာသာဖြစ်တယ်လက်နဲ့နဲ့နေရအာနာရှိနေကျန်တာကုန်ရတယ်ဆိုတော့နော်အာနာယူရရဲ့ပိုးဝေရသည်ငွေချင်းနဲ့နေရလက်နဲ့တာလည်းဖြစ်တယ်လို့တိုင်းပြည်ဟာအထူးသဘောပေါက်ခုချိန်မှာပို့လိုပါတယ်ဦးဇင်းတို့မတရားမှုဒေါ်လာနေဦးဒေါ်လာရဲ့ဟာ၃နှစ်ကျော်လို့၄နှစ်မြောက်လို့ကာလာတွေရောက်လာပါပြီအဖွဲ့အစည်းတွေကမငင်ညွတ်မှုတွေပို့တိုင်းမှုတွေဒေါ်လာရင်းမှာရှိပေမဲ့လည်းအာနာယူကိုဒေါ်လာမှုအတွက်ကတော့အားလုံးတူတူကဝိုင်းဒေါ်လာမယ်ဆိုတာတေချာပေါက်ပြောရဲပါတယ်ဒါကြောင့်ဒေါ်လာရင်းအဖွဲ့အစည်းတွေကလည်းဒီနေရာမှာဒီလိုပြည်စုံမျိုးနဲ့ကြုံတဲ့ခါမှာငါတို့ပိုစည်းလုံးတဲ့နဲ့မစည်းလုံးရင်တော့ငါတို့တာနာတွေမှာရှိကြတဲ့ဘာသာရေးဆရာတွေဘာသာတိုင်းကဆရာတွေကို तू ဆက်လက်တတ်ပြတ်ဖို့တော့ဝန်မလေးဘူးဒါကြောင့်မို့လို့ဒီလိုဦးဇင်းတို့လောက်ကြတယ်လို့ပြောရတာတွေ့လားမင်းတို့မင်းတို့ချွေကျင်ဏိကာယကဘုံကြီးတပါးကိုတနည်းမျိုးတော့ယနေ့တန်ခါမဟာနာကဟောင်းပြတဲ့ဒီလိုဆရာတော်တပါးကိုတာနာတွေအကျိုးများတဲ့ဆရာတော်ပါးကိုဒီလိုလောက်ကြံတက်ဖြတ်ပြလိုက်တဲ့အခါမှာကျန်တဲ့ဘုံကြီးရောယနေ့တိုင်းပြည်မှာအခြားနေရာတွေကရခိုင်ကကရင်နီကအလားအမပေါ့ချမ်းမြောက်ကကချင်ကဒီလိုတိုက်ခိုက်နေလို့အေးတော်လိုင်းသမားတွေရှိနေလို့မလုံနဲ့တော့ငါစစ်သားစုဆောင်ရေးလည်းလုံနေတယ်မတရားအဲ့တော့မင်းတို့ဘုံကြီးတွေကအဲ့အမှန်တရားဘက်ကထလာရင်သူတို့တွေးတာကဘုံကြီးတွေကများတကယ်လို့ထပ်ပါလာရင်ချွေပါရောင်လို့ပါလာရင်မတရားတော့လက်မခံကြဘူးဆိုလို့ရှိရင်သူအုတ်ချုပ်ရခက်ဘုန်းကြီးတို့ထင်ရင်တော့လုံးဝမခံမှုတိုင်းပြည်ရလဲဆိုတာဖြစ်လာတဲ့အခါမျိုးမှာဘာသာရေးပေါ်မှာဒီလိုဖြစ်လာရင်တော့အကက်တွေ့ကြီးရဲဆိုပြီးတော့မှနောက်ကဘုန်းကြီးတွေထမလာအောင်ဒီဘုန်းကြီးတွေထမလာတဲ့တော့အချင်းပြောထလာရင်ဒီဘုန်းကြီးတို့ဖြစ်ဆုံးမျိုးပို့ဆိုးသွားမယ်ဆိုတဲ့ message မျိုးပေးခြင်းလို့ဆရာတော်ပေါ်လဲပြောခဲ့ဆိုခဲ့ထုတ်ပြန်ခဲ့တဲ့ပုံမှာအာဃာတနဲ့လှုပ်ဆောင်ခြင်းဖြစ်တယ်လို့ပြောတယ်တော့ကျွန်တော်မပြောဘူးလားကျွန်တော်ဗီဒီယိုပိုင်းရှေ့မှာဆက်သကြည့်မှလည်းကျွန်တော်ပြောခဲ့ဒီကောင်တွေဘက်ကအပိုင်ကွဲတွေ့ပြီးတော့ဒီကောင်တွေဘက်ကလုံးဝဒီကိစ္စကိုဖော်ဆောင်တော့ပါတကယ်ကျွန်တော်တို့နာမည်ကြီးရွှေချင်းဆရာတော်ကြီးကိုသူတို့ဘက်ကဒီလိုမျိုးအကွက်ဆင်လိုက်ပြီးဆိုရင်ပြည်သူတွေအကုန်လုံးကကျွန်တော်သူ့ရဲ့တကာတကာမားတဲ့အကုန်လုံးက
တော်လိုင်းနဲ့ကျွန်တော်ဒီကျွန်တော် PDF ညီကိုတွေပေါ့လုံအောင်ကျွန်တော်နားလည်မှုလွှဲသွားပြီးတော့ဒီကုန်ဒီဘက်ကဝါရမိုင်းအကြီးဖြန်းဖို့စနေတကြားကိုကျွန်တော်ကြိုတင်စီမံထားတဲ့ဂျားရဲရနဲ့ကန်ကောင်းထောင်းပါဆောင်နေပဲရွှေချင်းဆရာတော်ဘုရားကြီးကအသက်ဘေးကလွတ်မြောက်ပြီးတော့အမှန်တရားကိုဖော်ထုတ်ခဲ့ဆိုဒီကုန်ဒီဘက်ကအကုန်လုံးဘိုးဘော်တို့ပေါ့ချက်ရမ်းရမ်းပြီးတော့ကျွန်တော်ကဲဒီနေ့ဆိုမှကြည်မြင်းညာဆရာတော်ဘောက်ဒီကုန်ဒီဘက်ကသူတို့ကိုယ်တိုင်တက်တာလားပြူစောဒီလက်ချက်လားမသိဘူးဆရာတော်ဘောက်ထပ်ပြီးတော့ကျွန်တော်တင်သွားတယ်ဒါပေမဲ့ဒေသခံတွေပြောတာလို့စစ်ခွေးတွေကျွန်တော်ပေါ်တင်ကိုပြစ်တာတာလို့ပြောပါတယ်အဲ့တော့နောက်ထပ်လည်းကျွန်တော်ဒီကုန်ဒီဘက်ကဒီလိုမျိုးအစီအစဉ်တကြားကျွန်တော်အကွက်ချပြီးတော့တကယ်နာမည်ကြီးတဲ့ကျွန်တော်ထွေကြီးဝါကြီးဆရာတော်တပါးပါးကို PDF ညီကိုတွေကျွန်တော်တော်လိုင်းညီကိုတွေတက်ဖြတ်ပါလေဆိုပုံမရိုက်ပြီးတော့ဒီကုန်ဒီဘက်ကဒီလိုမျိုးဂျင်းတဲ့ဗီဒီယိုပါတွေဖြန့်ပြီးတော့ပြည်သူလူထုကလုံးဝကျွန်တော်တော်လိုင်းညီကိုရဲဖို့ဒီ PDF တွေအပေါ်စိတ်ဝမ်းကွဲတော့ဒီကုန်ဒီဘက်ကအကွက်ချကြဆက်ထပ်ပြီးတော့စီစဉ်ပါလေဦးမကဲတော့ကျွန်တော်ဒီနေ့ညာပိုင်းလေးရတော့ဆက်ပြီးတော့ပြောမယ်ဆိုတော့ဗီဒီယိုပါလေးတွေရှင်းသွားဖို့ပဲရှိတော့တယ်အဲ့တော့ထုံးစံတိုင်းပဲကျွန်တော်ဒီနေ့ညာပိုင်းထီကိုတော့သုံးသိရတဲ့ဒီနေ့လေးကိုကျွန်တော်ပြပြလိုက်တယ်ဆရာတော်ကြီးရဲ့အကြောင်းလေးကိုတော့ကျွန်တော်တင်ပြလိုက်ရအတွက်ကြောင့်ကျွန်တော်မောင်နှမကြီးလည်းစိတ်ကျဉ်တမ်းမှုရလိမ့်မယ်လို့ကျွန်တော်လည်းအဲ့တော့ထုံးစံတိုင်းပဲမနဲ့ပြတ်နှိမ့်လိုက်ကြပါမယ်နောက်ထပ်ကျွန်တော်နှိမ့်တဲ့ပိုင်းဒီနေ့ကောင်းလေးနဲ့နောက်ဆုံးသိရတဲ့ဒီနေ့လေးနဲ့ပြန်လာခဲ့ပါဦးမယ်လို့ကျွန်တော်အားပေးတဲ့အမေသားသမီးတယောက်ချင်းစီတိုင်းစိတ်ချမ်းသာခြင်းကိုယ်ယူချမ်းသာခြင်းများနဲ့ပြည့်စုံကြပါစေ